အားမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာဆိုလို့ရှိရင်တော့ဒီစင်ကုန်နိုင်ငံကိုအလဲသွားတာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်အလုံးနဲ့ရောက်တာမကြသေးဘူးမတည်သေးတဲ့သူတွေအတွက်ဒီစင်ကုန်နိုင်ငံမှာဆိုလို့ရှိရင်ဈေးတက်တာနဲ့ငွေလဲပို့ပြီးတော့ထရေဒါလုံးရနိုင်မဲ့ဒီတကူကြီးအသုံးဆောင်ပစ္စည်းလေးတွေကိုဝယ်လို့ရမယ်ဆိုင်လေးတွေကိုမျှဝေပေးကြပါတယ်ဒီအရင်တော့ဆိုလို့ရှင်အခုခေတ်မှာဆိုလို့ရှင်တော့ဒီကိုဗစ်ကာလကနေစပြီးတော့ဒီကျမတို့ဆိုလို့ရှင်လဲ Shopee တို့ Lazada တို့အဲ့ဒါတွေခေတ်စားလာတယ်ခေတ်စားလာပြီးတော့အဲ့ရနေတဆင့်ဒီကိုကြိုက်တဲ့ item တွေကိုစီးတွေနိုင်ရှင်ပြီးတော့အဲ့ platform တွေကနေဝယ်တယ်ပေါ့နော်အခုနောက်ပိုင်းမှာဆိုလို့ရှိရင်ဒီ TikTok shop ကနေပြီးတော့လဲဝယ်လို့ရတာရှိတယ်ဒါပေမဲ့ကိုကတကယ်လို့ delivery time ကိုမစောင့်နိုင်ဘူးအခုလောလောဆယ်ကလည်းအသုံးလိုနေတာဥမာဆိုလို့ရှိရင် tissue ပြတ်သွားတာမဟုတ်လို့ရှိရင် wet tissue လိုချင်တာပေါ့နော်အခုလောဆယ်ပြီးတော့မျက်နှာတုပ်တဲ့ tissue ပေါ့အဲ့ဒါမျိုးတို့ဥမာဆက်ပြာတို့ကိုရဲ့ဒီ detergent တို့နောက်တစ်ခုကဒီကောင်းလျှော်ရည် shampoo ပေါ့နော်အဲ့မျိုးလေးတွေပြီးတော့ cable ကြိုးလေးတွေအဲ့လိုမျိုးဒီမီးကြိုးပေါ့နော်နောက်တော့ပြီးတော့ဒီ extension ကြိုးအဲ့လိုမျိုးလေးတွေပြီးတော့ဒီအဝတ်လန်းတဲ့နေရာမှာသုံးတဲ့အဲ့လိုပစ္စည်းလေးတွေဒါမှမဟုတ်ရှင်အဝတ်ညစ်တွေထည့်တဲ့ဒီချင်းလိုမျိုးလေးတွေအဲ့အလေးတွေကိုကိုကဒီအလုံးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့အရန်ကြီးလဲဒီကိုအိမ်မဟုတ်တဲ့အတွက်ကြောင့်မို့လို့ဒီကိုသုံးယုံအဆင်ပြေလောက်တဲ့ပစ္စည်းတွေပေါ့နော်အဲ့လိုမျိုးဟာလေးတွေကိုဒီmodern လေးဖြစ်ပြီးတော့ဒီလိုချင်စပွဲကောင်းတဲ့ပစ္စည်းလေးတွေကိုဒီချက်ချင်းပေါ့ကိုသွားပြီးတော့ဝယ်ပြီးလို့ရှင်ချက်ချင်းလိုအဲ့လိုချက်ချင်းသွားဝယ်လို့ရတယ်ဆိုင်လေးတွေကိုကျွန်မဝယ်တဲ့ကျွန်မတီးတဲ့ဆိုင်လေးတွေကိုဒီကိုက30ချွေတာခြင်းနဲ့ပြီးတော့အခုချက်ချင်းလဲလိုချင်တာမျိုးအဲ့ဒါမျိုးရှိရဆိုလို့ရှိရင်သွားဝယ်လို့ရအောင်ညွှန်ပေးကြပါတယ်ပထမတစ်ခုအနေနဲ့ကတော့ဒီကိုမရှိမဖြစ်တကူရဲ့အသုံးဆောင်ပစ္စည်းပေါ့ဥမာဆော့ပြောသလို tissue တို့ပြတ်သွားတယ်ဒီဆက်ပြားအဲ့အမျိုး detergent shampoo အဲ့အမျိုးတွေဆိုလို့ရှိရင်ဒီဈေးသက်သာဥမာဆက်ပြားဆိုလို့ရှိရင်လက်ဆေးဆက်ပြားလိုမျိုးပေါ့နော်အဲ့လိုမျိုးဟာလေးတွေအားကိုဝယ်ခြင်းနဲ့ဆိုလို့ရှိရင်ပထမဆုံးညွှန်ပေးချင်တာကတော့ဒီ value dollar ပေါ့နော်အခုလိုမျိုးဒီ logo လေးနဲ့ value dollar အဲ့မှာဆိုလို့ရှိရင်သူကဒီစားစရာပြီးတော့အဲ့လိုတကူရီသုံးပစ္စည်း tissue ဒီနောက်တစ်ခုကကြတော့ဒီကိုအပြင်ထွက်တဲ့ဆိုလို့ရှင်ပူတဲ့အတွက်ကြောင့်မို့ပန်ကာသေးလေးတွေအားလေးတွေဆိုလို့ရှင်လည်းဒီတစ်ချက်နှစ်ချက်အဲ့လို$2 $2ပေါ့နော်အဲ့လိုမျိုးနဲ့ကိုရပါတယ်ပြီးတော့ကြတော့ဒီအဝတ်စားတွေလှမ်းမှုရအတွက်ဂျိတ်တို့အားမျိုးဒီမရှိမဖြစ်ပေါ့နော်အားမျိုးဟာလေးတွေပြီးတော့ဒီဆက်ပြဆိုလို့ရှင်လည်းဆက်ပြလက်ဆေးဆက်ပြကိုတိုက်ဆက်ပြအားမျိုးနောက်ဒီအဝတ်လျှော်တဲ့ detergent အားမျိုးတွေပြီးတော့ဒီ chocolate တို့ကလေးစားစရာဒီလိုမျိုးမုံပေါ့နော်အဲ့မျိုးလေးတွေပြောကြအားလို့ကြောအဲ့မျိုးတွေကစအစုံရပါတယ်ပြီးတော့ဒီလက်တုပ်ဘဝတို့ပေါ့နော်အဲ့မျိုးတွေကစရပါတယ်ဒီ value dollar ဆိုလို့ရှိရင်ကျွန်တော်ဒီစင်ဟိုမှာဒီလိုတကူရီသုံးပစ္စည်းလေးတွေဝယ်တဲ့နေရာမှာအသုံးအများဆုံးနဲ့အကြိုက်ဆုံးဆိုင်လည်းဖြစ်ပါတယ်သူ့ကိုတော့ကျွန်တော်အများသောအားဖြင့်ဒီအစားအသောက်တွေဆိုလို့ရှိရင်တော့သူကဒီအရန်ဈေးချိုစင်ဟိုနိုင်ငံမှာဆိုလို့ရှိရင်ပစ္စည်းတွေကသူတို့ကဒီ quality check စစ်ပါတယ်ဒါပေမဲ့လို့ကျွန်တော်ကတော့ဒီအစားအသောက်ထက်ဒီလိုဆိုင်မျိုးမှာဆိုလို့ရှိရင်ဥမာ tissue တို့ wet tissue တို့ပြီးတော့ဒီလက်ဆေးဆက်ပြာလိုမျိုးပေါ့နော်အဲ့ဒါရဲ့ပြီးတော့ဒီတစ်ခါလေးမှာအဝတ်လျှော်ဆက်ပြာဝယ်ခြင်းလည်းဝယ်တယ်အဲ့ဒါမျိုးလေးတွေကိုပြီးတော့ဒီcable ပေါ့နော် extension အဲ့အမျိုးလေးတွေလိုအပ်တာမျိုးပြီးတော့ဒီအင်ကြီးချိတ်အဲ့အမျိုးလေးတွေဆိုလို့ရှိရင်ဒီဆိုင်ကနေဝယ်တာများပါတယ်နောက်တစ်ခုကကြတော့ကိုကဒီပစ္စည်းလေးတွေကိုလှလှလေးနဲ့ဒီ Japan style ပေါ့နော်အဲ့မျိုးလေးတွေလိုချင်တယ်ဆိုလို့ရှိရင်လည်းဒီညွှန်ပေးချင်တာက Japan home ဒါမှမဟုတ်ရှင် Daiso ပေါ့နော် Daiso ဆိုလို့ရှိရင်ဗာလဲဆိုလို့ရှိရင်ဒီအမျိုးသမီးတွေအတွက်ဆိုလို့ရှိရင်ဒီအလှပပစ္စည်းလေးတွေအစကျွန်တော်ဆိုလို့ရှိရင်ဥမာမြခုံမွေးဆွဲတဲ့ဟန်စာ Daiso ကနေဝယ်ပါတယ်ဘာလို့ဆိုတော့သူ့မှာဆိုလို့ရှိရင်ဒီ$2 Daiso မှာဆိုလို့ရှိရင်ဒီ$2ပေါ့နော်အခုနောက်ပိုင်းမှာသာသူနည်းနည်းဈေးတက်လာတဲ့အတွက်$2ကျော်လေးအဲ့လိုမျိုးဖြစ်လာဖြစ်ပါတယ်ဒီမြခုံမွေးဆွဲတဲ့ဟန်စာ$2
ဒေါ်လာဆိုလို့ရှိရင်ဒီတစ်နှစ်ကျော်နှစ် AC သုံးလို့ရပါတယ်ပြီးတော့ဒီပစ္စည်းလေးဆိုလို့ရှိရင်လည်းဒီmodern ဖြစ်ပြီးတော့ကြတော့လိုချင်စပွဲကောင်းတယ်လို့ quality ကလည်းပေးရတဲ့ဒီငွေကြေးနဲ့နိုင်ရှင်နဲ့ဆိုလို့ရှိရင် quality ကလည်းကောင်းပါတယ်ပြီးတော့ဒီမှာဆိုလို့ရှိရင်အစုံရပါတယ်ဥပမာဆိုလို့ရင်ကိုကခီးသွားတဲ့ပုံလေးတွေလှဖို့ဒီ photo stand လေးတွေအားစားအဲ့ဒါမျိုးကျွန်မဆိုလို့ရှိရင်ဒီဒိုင်ဆိုလိုရောက်ပြီဆိုလို့ရှိရင်အကြာကြီးပေါ့နော်ပတ်ဖြစ်ပါတယ်ပြီးတော့ဒီပကံလေးပေါ့နော်ကိုစားမဲ့ဒီ kitchen wear အဲ့လိုမျိုးမိဖို့ကြောင့်သုံးပစ္စည်းလေးဆိုလို့ရှိရင်လည်းဒီဂျပန်ဟုံးတို့ဒိုင်ဆိုတို့မှာရတယ်ပြီးတော့ဒီအိုးရီပါပူတဲ့ဟာတွေကိုကင်တဲ့လက်အိတ်လေးတွေအားမျိုးလေးတွေကစားသူက modern ကြအဲ့လိုမျိုးလေးတွေရတဲ့အတွက်ကြောင့်မလို့ဒီနှစ်ခုကိုလည်းညွန်ပေးချင်ပါတယ်သူ့ကိုတော့အဓိကအဖြစ်ကျွန်မကအဲ့လိုဥမာမျက်ခုံးမွေးဆွဲရန်လိုမျိုးပြီးတော့ကြတော့ကိုအိမ်ကိုဒီမြန်မာပြည်မှာရှိတဲ့အိမ်ကိုဥမာအဝတ်ညစ်ထဲတဲ့ချင်းလေးတွေပေါ့နော်အဲ့ဒါမျိုးလေးတွေပြီးတော့ photo stand လေးတွေပြီးတော့ကြတော့အဲ့လိုအဝတ်အပူရာတွေပါကင်လို့ရတဲ့ဒီလက်အိတ်တွေပြီးတော့ဒီစပွဲကာပါပေါ့နော်အဲ့လိုဟာမျိုးလေးတွေကိုဒီအိမ်မှာဆိုလို့ရှင်ကြည့်ရတာလည်းလှပရတယ်ပြီးတော့ဈေးလည်းသက်သာတယ်အဲ့ဒါမျိုးလေးတွေအတွက်သွားဝယ်လို့ရတယ်ဒီnet sign ပေါ့နော်ဒိုင်ဆိုနဲ့ဂျပန်ဟုံးပြီးတော့သူတို့ရဲ့ဒီ kitchen wear မှာဒီပကံလေးပေါ့နော်အဲ့ပကံလေးတူတွေအဲ့လိုမျိုးဇွန်းလေးတွေအားလေးတွေကဆိုလို့ရှင်လည်း modern ကြတဲ့အတွက်ကြောင့်မို့ကျွန်မကတော့သဘောကျလို့ design လေးတွေကဝယ်ဖြစ်အများဆုံးဝယ်ဖြစ်ပါတယ်နောက်တစ်ခုကဒီစင်ကုန်နိုင်ငံမှာဆိုလို့ရှိရင်နောက်ထပ်အဲ့လိုမျိုးပစ္စည်းတွေကိုဝယ်လို့ရတာကဒီစင်ကုန်နိုင်ငံမှာဆိုလို့ရှိရင်ဒီ shop house ပေါ့နော်အိမ်နေနဲ့ဆိုင်နေနဲ့တွဲပြီးတော့အဲ့လိုမျိုးလေးတွေရှိပါတယ်အခုပုံထဲမှာပြထားတဲ့လိုမျိုးအဲ့လိုမျိုးတွေရဲ့အောက်ခြေဥမာဒါဆိုလို့ရှိရင်ဒါတိုပါယို hub နာမှာရှိတဲ့ဒီတိုပါယို central ကဆိုင်နေပေါ့နော်အဲ့လိုမျိုးဆိုင်နေမှာဆိုလို့ရှိရင်လည်းဒီမိဖို့တိုက်တဲ့စပွဲတို့ပြောကြတော့အဝေးလျှော်တဲ့အခါမှာကိုယ့်ရဲ့အဝတ်တွေကိုဒီဆက်ပြကိုယ့်ရဲ့အဝတ်ကဥမာဆိုလို့ရှိရင်အဖြူတို့ပြီးတော့ကြတော့အဝေးလျှော်စမ်းနဲ့လျှော်တဲ့အခါမှာခဏလေးတင်ပျက်စီးမသွားခြင်းဘူးဆိုလို့ရှိရင်ဒီအိတ်လေးတွေထည့်ရွှာတယ်အဲ့လိုအိတ်လေးတွေဥမာဝယ်ချင်တာဒါမှမဟုတ်ရှင်စပွဲကာဗာတို့ပေါ့နော်အဲ့မျိုးလေးတွေဘက်ရှိတို့ဥမာအဲ့မျိုးလေးတွေဝယ်ချင်တယ်ဆိုလို့ရှိရင်အခုလိုမျိုး shop house လေးတွေရဲ့အောက်ဒီမှာလည်းဆိုင်နေရှိပါတယ်အဲ့လိုမျိုးဆိုင်တွေကလည်းဝယ်လို့ရတယ်ဒါပေမဲ့လို့ဒီအဲ့လိုမျိုးပစ္စည်းဆိုလို့ရှိရင်ကိုကစောင့်လို့ရတဲ့ဟာမျိုးအဲ့လို delivery time ရတဲ့အချိန်ပေးနိုင်တယ်ဆိုလို့ရှိရင် Shopee တို့ Lazada တို့ကနေပြီးတော့မှဒီနှိုင်းရှင်ပြီးတော့လှတဲ့ပစ္စည်းလေးတွေကိုအဲ့လိုမျိုးဈေးနှုန်းလေးနဲ့နှိုင်းရှင်ပြီးတော့အဲ့လိုဝယ်တာကလည်းပို့ပြီးတော့အဆင်ပြေပါတယ်ကိုကအခုချက်ချင်းလိုအပ်တာအဲ့လိုမျိုးအခုချက်ချင်းသုံးဖို့လိုအပ်တာအဲ့ဒါမျိုးဆိုလို့ရှိရင်တော့အခုလိုဆိုင်လေးဒီမှာလည်းဝယ်လို့ရပါတယ်ကျွန်မကတော့များသောအားဖြင့်ကတော့ဒီ value dollar ရဲ့ပြီးတော့ကြတော့ဒိုင်ဆိုပေါ့နော်ဂျပန်ဟုံးထက်ကိုဒိုင်ဆိုကိုသွားပြစ်တာပို့ပြီးတော့သွားပြစ်တာများပါတယ်ဒီတိုင်းဆိုမှဆိုလို့ရှိရင်နောက်တစ်ခုကောင်းတာဒီနှကန်းနေပေါ့နော်ဥမာနှကန်းအသားပတ်တာမျိုးအဲ့အမျိုးအတွက်သုံးကျင်လို့နှကန်းနေတို့နောက်တစ်ခုကဒီခြေတဲ့ဟာပေါ့နော်မျက်နှာကိုခြေတဲ့ဟာပြီးတော့ဒီလက်ကိုလိမ့်တဲ့ hand lotion လေးတွေပေါ့နော်အဲ့အမျိုးလေးတွေကစသူကအစုံရပြီးတော့ဥမာဒီပစ္စည်းတွေကလည်းဒီဈေးချိုတဲ့အတွက်ကြောင့်မို့လို့ဒီမျက်နှာအသားအရည်ကိုကျွန်မများသောအားဖြင့်ဒီမျက်နှာအသားရည်တချို့ဆိုလို့ရှိရင်အရန်ကိုပါပြီးတော့နူးညံ့တဲ့သူတွေအတွက်ဆိုလို့ရှိရင်လည်းဒီကျွန်မအတွေ့အကြုံရဆိုလို့ရှိရင်ဒီဒိုင်ဆိုကပစ္စည်းလေး2ချက်3ချက်ပေးရပါမယ်လို့အသားရည်ကိုလည်းထိခိုက်တာမျိုးမရှိဘဲနဲ့ဒီဥမာနှကန်းတွေပါနေအဲ့ဒါမျိုးတွေကaccessories တွေထဲမှာဒီကောင်းစီချိုးအဲ့အမျိုးတွေကအကုန်ပစ္စည်းလေးတွေက modern ကြလေးတွေနဲ့လှလှလေးတွေကိုဝယ်လို့ရပါတယ်နောက်တစ်ခုအနေနဲ့ညွှန်ပေးချင်တာကတော့ဒီဆေးပေါ့နော်ကိုကဗီတာမင်တွေဥမာမြန်မာပြည်မှာဆိုလို့ရှိရင်ကိုရဲ့မိသားစုတွေကမိဘတွေအတွက်ပါတယ်အတွက်အဲ့လိုမျိုးဗီတာမင်တွေပါတယ်ဝယ်ပေးခြင်းနဲ့ supplement တွေဝယ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူကတော့စောင့်လို့လည်းရတဲ့ဟာပေါ့နော်အဲ့ဒါကတော့ကျွန်မညွှန်ပေးချင်တာကတော့ I have ပေါ့နော်အဲ့ဒီအခုပြထားတဲ့ I have မှာ I have ကသူကonline ကနေဝယ်ရတာဖြစ်ပါတယ်ကျွန်မဆိုလို့ရှိရင် I have ကနေပဲဥမာ
လိုအပ်တဲ့ vitamin နဲ့ supplement တွေဆိုလို့ရှိရင် I have ကနေပဲဝယ်တော့ပါတယ်သူကအများကြီးဈေးသက်သာပါတယ်ဒီစင်ကာပူနိုင်ငံမှာဆိုလို့ရှိရင်တခြားဒီလိုမျိုး supplement တွေပေါ့နော် over the counter မှာဝယ်လို့ရတဲ့ဆေးတွေပေါ့နော်ဒီစင်ကာပူနိုင်ငံမှာကျတော့ဆေးတွေဥမာပြီးမှလိုမျိုးပေါ်ပဲparacetamol လားအဲ့လိုမျိုးပေါ့နော်ဆေးတိုင်းကိုဥမာ antibiotics တို့အဲ့ဟာမျိုးတွေဆိုလို့ရှိရင်အဲ့လိုမျိုးဆေးတိုင်းအဲ့လိုမျိုးမရပါဘူးဥမာ over the counterမရောင်းပါဘူးဒီ clinic မှာသွားပြီးတော့ကိုဖြစ်တဲ့ယောဂအခြေအနေကိုခံစားရတာအဲ့အမျိုးနဲ့မှာသူက clinic တွေမှာမှဒီဆရာဝန်နဲ့ consult လုပ်ပြီးတော့မှပေးတာဖြစ်ပါတယ်ဒီ vitamin တို့ supplement တို့အဲ့ဒါတွေကကြတော့ over the counter ဝယ်လို့ရပါတယ်အဲ့လို supplement တွေပေါ့ဥမာပြီးမှကိုယ့်ရဲ့မိဘအတွက်vitamin C လိုအပ်တာ D လိုအပ်တာဥမာပြီးမှလွတ်လပ်နေဝယ်မရဘူးအဲ့ဒါမျိုးဆိုလို့ရှိရင်လည်းဒီ I have ကနေပြီးတော့မှဈေးတက်တာနဲ့သူကmember ဆိုလို့ရှိရင်ပို့ပြီးတော့တောင်းအဲ့လို discount ရတဲ့အချိန်တွေအဲ့ဒါဆိုလို့ရှိရင်ပို့ပြီးတော့တန်ပါတယ်အရင်တုန်းကတော့ I have မပေါ်ခင်တော့က I have မရောက်ခင်တော့ဒီစင်ကာပူနိုင်ငံမှာဆိုလို့ရှိရင်Unity တို့ Watson တို့ Guardian တို့အဲ့ရနေလဲဝယ်လို့ရပါတယ်အခုဒီဥမာဒီဇင်ဘာ Christmas နဲ့နီးတာတော့အဲ့လိုမျိုးတွေဆိုလို့ရှိရင်သူ discount ပေါ့နော် sales ချတဲ့အချိန်တွေဆိုလို့ရှိရင်ဒီ Watson တို့ဆိုလို့ရှိရင်လည်း member တို့ဘာလို့ဆိုလို့ရှိရင်ဒီ cosmetics ရောအဲ့လိုမျိုးပစ္စည်းတွေကအဲ့လိုအချိန်မှာဈေးသက်သာလေးရှိပါတယ်ပုံမှန်ဆိုလို့ရှိရင်တော့ဒီ vitamin နဲ့ supplement အဲ့လိုဆေးတွေအတွက်ဆိုလို့ရှိရင်တော့ I have ကိုညွှန်ပေးကြပါတယ် I have ကဒီဝယ်လို့ကောင်းပြီးတော့ဈေးလဲသက်သာတယ်ဆေးပစ္စည်းအစုံလဲရပါတယ်နောက်တစ်ခုအနေနဲ့ကတော့အရေးကြီးဆုံးဖြစ်တယ်ပေါ့နော်ဒီစင်ကာပူနိုင်ငံမှာစားတဲ့တောက်တဲ့ဟာပေါ့နော်စားတဲ့တောက်တဲ့ဟာကိုကအိမ်မှာချက်တတ်တယ်ဆိုလို့ရှိရင်ဒီအစားအသောက်ပစ္စည်းတွေကိုစင်ကာပူနိုင်ငံမှာအများဆုံးဒီသွားဝယ်လို့ရတာက fair price ရှိတယ်ရှန်ဆောင်ပေါ့နော်အဲ့ဒါရှိမယ် giant ရှိပါတယ်အဲ့ထဲမှာဒီသုံးခုကအရန်ကြီးတော့ဈေးမကွာဘူးတချို့ပစ္စည်းတွေဆိုလို့ရှိရင်ဒီရှန်ဆောင်ကတခါတလေမှာပို့ပြီးတော့ဈေးချိုးတတ်ပါတယ်ဒါကတော့ဒီအတီအရွက်အသားငါးပေါ့နော်အဲ့ဒါမျိုးဟာတွေပြီးတော့ဒီ fair price တို့ဒီ giant ဒီရှန်ဆောင်တို့မှာတခါလေမှာဆိုလို့ရှိရင်ဥမာအလားပါနဲ့ပတ်သက်တဲ့ပစ္စည်း lotion တွေပါတယ်အဲ့ဒါမျိုးတွေလည်းရပါတယ်ဒါပေမဲ့အများသောအားဖြင့်တော့ဒီအတီးရွက်အသားငါပေါ့နော်အစားတဲ့ဟာတွေအတွက်ဒီ fair price တို့ဒီ3ခုပေါ့နော် giant တို့ရှန်ဆောင်တို့မှာဝယ်လို့ရပါတယ်ဒီ giant မှာဆိုလို့ရှိရင်တခါတလေဒီဇင်ဘာနားနီးပြီဆိုလို့ရှိရင်သူဆိုင်မှာဒီအယုတ်အကြီးကြီးပေါ့နော်ဥမာဝက်ဝင်ယုတ်ကြီးလို့မျိုးအဲ့လိုမျိုး teddy bear အဲ့လိုမျိုးဟာတွေကိုဈေးတော်တော်တက်တာနဲ့ချတဲ့ခါမှာဆိုလို့ရှိရင်ဥမာတခါတလေမှာ Shopee တို့ Lazada တို့ထက်ကိုဈေးချိုးပြီးတော့ပစ္စည်းကောင်းတာမျိုးတွေလည်းရှိပါတယ်ဒါကတော့အယုတ်ကြိုက်တတ်တဲ့သူအယုတ်ချစ်တတ်တဲ့သူတွေရဲ့အတွက်ဒီသွားပြီးတော့ဥမာကွာဂျိုင်းရန်နဲ့နီးရဆိုလို့ရှိရင်ကြည့်မိလို့ရအောင်မျှဝေပေးခြင်းဖြစ်ပါတယ်နောက်တစ်ခုကဒီအစားအသောက်အတွက်ဆိုလို့ရှိရင်စင်ကာပူနိုင်ငံမှာဒီအသီးရွက်အသားငါကိုကဥမာမိသားစုတွေများတယ်ပြီးတော့မိသားစုတွေများရဆိုဥမာ2ယောက်3ယောက်အဲ့လိုစုပြီးတော့ချက်စားတာမျိုးရှိတယ်ဆိုလို့ရှိရင်ဒီကိုနဲ့လည်းနီးရဆိုလို့ရှိရင် wet market ဆိုပြီးတော့သူတို့စီမှာလည်းဒီမြန်မာပြည်ကဈေးတွေလိုမျိုးရှိပါတယ်အဲ့လိုမျိုးဈေးတွေမှာဒီအသီးရွက်တွေအသားငါးတွေကိုဒီမြဆဆတချို့ဆိုလို့ရှိရင်တပတ်စာဝယ်ပြီးတော့ဒီချက်တာအဲ့လိုမျိုးတွေလည်းရှိပါတယ်အဲ့ဆိုဒီ wet market တွေကိုလည်းတွားဝယ်လို့ရပါတယ် wet market တွေမှာဆိုလို့ရှိရင်ဥမာဖျားပန်းဘာညာစားလိုမျိုးပို့ပြီးတော့ဒီလက်ဆက်ဝယ်လို့ရတယ်ဒါပေမဲ့တစ်ခါတည်းမှာဥမာအသားငါကျွန်တော်ရဲ့အတွေ့အကြုံရဆိုလို့ရှိရင်အသားငါတွေဝယ်ချင်တယ်ဆိုလို့ရှိရင်တော့သူကဒီနည်းနည်းပေါ့နော်ပမာဏများဝယ်မှအဆင်ပြေတာမျိုးဖြစ်ပါတယ်ကိုကတယောက်တည်းအရန်ကြီးလဲအဲ့လိုမျိုးရေကတစ်တာကြီးတွေလည်းအကြာကြီးတိမ့်ထားပြီးတော့အဲ့လိုမျိုးမလုပ်ချင်ဘူးဆိုလို့ရှိရင်ဒီနီးစက်ရာဒီ fair price တို့ဒီ giant တို့ရှန်ဆောင်တို့မှာဝယ်လို့လည်းရပါတယ်နောက်တစ်ခုကဒီစင်ကာပူနိုင်ငံမှာဆိုလို့ရှိရင် 7-Eleven တို့ cold storage တို့လည်းရှိပါတယ်အဲ့လိုမျိုး cold storage ကကြတော့တစ်ခါတလေမှဥမာ fair price တို့giant တို့မှာမရှိတဲ့ဟာမျိုးပေါ့နော်ဒီများသောအားဖြင့် cold storage ကိုကျွန်မတွေ့ကြုံရဆိုလို့ရှိရင်တော့ဒီ western ကလူတွေဝယ်ရများပြီးတော့သူကပို့ပြီးတော့လဲတစ်ခါတည်းမှာတချို့ပစ္စည်းအမှာဈေးကြီးတတ်တာများလို့စင်ကာပူနိုင်ငံမှာများသောအားဖြင့်ကဒီ cold storage ထဲ
ဒီ fair price တို့အဲ့ဒီ giant တို့မှာဝယ်ရတာပို့ပြီးတော့ကောင်းပါတယ်Pro 7-Eleven ကလည်းစီမံနိုင်ငံမှာဆိုလို့ရှိရင်အလောက်ကြီးထီဒီတွင်တွင်ကျဲကျဲအရန်ကြီးမရှိဘူးအားကြောင့်မလို့ဒီအစားတောက်ပစ္စည်းအတွက်ဆိုလို့ရှိရင် web market မှာဝယ်ထားမှမလို့ရှိရင် fair price တို့ဒီ giant တို့မှာဝယ်တာကောင်းပါတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ကိုကဒီလက်ဆောင်ပေးချင်တာမျိုးပေါ့နော်ဥမာကိုကမမပြောအလဲပြန်မယ်ဒါမှမဟုတ်ရှင်လူကြုံရှိလို့ branded ပစ္စည်းတွေပေါ့နော်ဥမာဖနက် Nike တို့လိုမျိုး Timberland တို့လိုမျိုးအဲ့လိုပစ္စည်းတွေအဝတ်အစားနောက်တစ်ခုကဒီ Adidas အဲ့လိုမျိုးပေါ့နော်အဝတ်အစားတွေဆိုလို့ရှင်လဲတကယ် branded တွေပြီးတော့အလားပါပစ္စည်းအဲ့ဒါမျိုးတွေအတွက်ဝယ်မယ်ဆိုလို့ရှိရင် outlet တွေစုနေတဲ့ Jurong East MRT ပေါ့နော် Jurong East MRT ကနေပြီးတော့မှထွက်ရင်ရှိတဲ့ IMM shopping mall အဲ့ဒီဟာကိုသွားပြီးတော့ဝယ်စီခြင်းနဲ့ပေါ့နော်မျှဝေပေးချင်ပါတယ်ဘာလို့ဆိုတော့ IMM shopping mall မှာဆိုလို့ရှိရင် outlet တွေအများကြီးစုနေပြီးတော့အဲ့မှာဆိုဈေးသက်သာပါတယ်တစ်ခါလေးမှာဆိုလို့ရှိရင်တကယ် branded ပစ္စည်းတွေကို90%တစ်ခါလေးမှာ70%နဲ့အလောက်တေထိသူကချပြီးတော့ရောင်းတာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုကဒီChristmas တို့ Chinese New Year တို့ New Year တို့အဲ့လိုမျိုးကာလတွေမှာတော့အဲ့ဒါတွေဆိုလို့ရှိရင်လည်းကိုကနေ့ရက်ဆိုလို့ရှိရင်သွားပြီးတော့ဒီ IMM shopping mall ကိုသွားပတ်ကြည့်လို့ရပါတယ်သွားပတ်ကြည့်ပြီးတော့ဒီဖနက်တွေပြီးတော့ကိုဒီ branded ပေါ့နော်အိတ်တွေပြီးတော့အလှပပစ္စည်းတွေနဲ့အဝတ်အစားတွေအဲ့ဒီကိုဒီပစ္စည်းကောင်းတွေကိုဈေးသက်နဲ့ရရှိစေတဲ့ shopping mall ပဲဖြစ်ပါတယ်။သူကတော့ outlet တွေပေါ့နော် outlet တွေစုနေတဲ့အတွက်ကြောင့်မလို့အဲ့ဒီမှာကောင်းပါတယ်။နောက်တစ်ခုကကိုကအိမ်မှာonline shopping ကတော့အင်ကနေပဲမထွက်ပဲနဲ့အားလုံးဒီတနေရာထဲမှာပဲကိုကြိုက်တာတွေကိုစုမှာပြီးလို့ရှိရင်လာပြီးတော့ deliver လုပ်ကိုကတခါတလေမှဆိုလို့ရှိရင်ဖြစ်တတ်ပါတယ်ဥမာစနေတနင်္ဂနွေကျွန်မဆိုလို့ရှိရင်အလုပ်ဒီရုံကနေပြီးတော့လှုပ်ရှားအလုပ်လည်းမပါဘူးနည်းနည်းဒီ public holiday တွေနဲ့ဆက်သွားရဲဆိုလို့ရှိရင်အညောင်းညလေးပြေအောင်ပြီးတော့ကြတော့ဒီခေါင်းလဲတစ်မျိုးပေါ့နော်refresh ဖြစ်သွားဖို့ရအတွက်ဒီ Bugis ပေါ့နော် Bugis Street ကိုသွားပြီးတော့ဝယ်ရမျိုးလည်းရှိပါတယ် Bugis Street မှာဆိုလို့ရှိရင်လည်းဒီအဝတ်အစားအများသောအားဖြင့်အဝတ်အစားတွေပေါ့နော်အဲ့လိုအဝတ်အစားတွေကိုစေးချိုနဲ့ဒီ fancy ကြတဲ့အဝတ်အစားလေးတွေပြီးတော့ကိုကဝယ်လို့ရတယ်ပြီးတော့ကိုကဒီမွာဘီကနေအလဲလာတာဆိုလို့ရှိရင်လည်းဒီအပြန်မှာပေါ့နော်လက်ဆောင်ပေးခြင်းတယ်ဆိုလို့ရှိရင်ဒီစင်ကာပူအမှတ်တရပေါ့နော်အဲ့လိုမျိုးလမ်းမက်လေးပုံလေးတွေဥမာချင်းသေးရုပ်တို့ဒီတင်မောပုံတို့အဲ့လိုမျိုးပုံနေဟာတွေအဲ့လိုမျိုးလက်ဆောင်ပစ္စည်းပေါ့နော်အဲ့အမျိုးတွေဝယ်ခြင်းတယ်ဆိုလို့ရှိရင်ဒီ Bugis Street မှာသွားပြီးတော့ဒီအဲ့လိုလက်ဆောင်ပစ္စည်းဝယ်လို့ရပါတယ်ဒီစင်ကိုအမှတ်တရဒီအဲ့လိုမျိုးချင်းသေးရုပ်နဲ့ဟာတွေတင်မောတွေစသဖြင့်အဲ့လိုမျိုးပုံနေအဲ့ဓာတွေပါတဲ့ဒီအင်ကြီးတို့အုတ်ထုပ်တို့အဲ့လိုမျိုးပုံစံလေးတွေကိုအမှတ်တရနဲ့လက်ဆောင်ပစ္စည်းပေးခြင်းနဲ့ဆိုလို့ရှိရင်Bugis Street ကိုညွှန်ပေးကြပါတယ်အဲ့ဒီကနေပြီးတော့မှလက်ဆောင်တွေကိုစီးသက်သက်နဲ့ဝယ်ပြီးတော့ဥမာ chocolate တို့လည်းဝယ်လို့ရပါတယ်အဲ့ဒါမျိုးတွေကိုဝယ်ပြီးတော့ဒီမြန်မာပြည်ကကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေကိုလက်ဆောင်ပေးလို့ရပါတယ်ဒါအခုဆိုလို့ရှင်တော့ဒီစင်ကာပူနိုင်ငံမှာအလဲပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်အခုမှစရောက်လို့မသိသေးတဲ့သူတွေပဲဖြစ်ဖြစ်ဒီဈေးသက်သာပြီးတော့ဒီပစ္စည်းလဲသူဈေးနဲ့နိုင်ရှင်တယ်ဆိုလို့ရှင် quality ကောင်းတယ်ပြီးတော့ဒီmodern ကြတဲ့ပစ္စည်းလေးတွေကိုဒီကိုယ့်ရဲ့တကိုယ်ရဲ့အသုံးဆောင်ပစ္စည်းလေးတွေကိုဈေးသက်သာနဲ့ဝယ်လို့ရမယ်ဆိုင်လေးတွေကိုလမ်းညွှန်ပေးတဲ့အနေနဲ့မျှဝေပေးလိုက်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်တစုံတရာအကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေအတွက်အကျိုးရှိတယ်တစုံတရာရရှိရဆိုလို့ရှိရင်ဒီဗီဒီယိုလေးကို like and share လုပ်ပြီးတော့အခုလိုမျိုးအကျိုးရှိတဲ့ဗီဒီယိုတွေကိုဆက်လက်ပြီးတော့ကြည့်ရှုနိုင်မှုရအတွက်ဒီ channel လေးကို subscribe လုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်